စီစဉ်ပေးတာကြောင့်စိတ်ချမ်းမြေ့စရာကောင်းလွန်းလှတဲ့သာသနာခီးလန်းဖြစ်လာခဲ့ပါတယ်မြတ်ဗုဒ္ဓရဲ့သာသနာတော်မှာတတိယသာဝကရှင်မဟာကတ္တဗရဲ့ရင်ကလေးတို့ကိဝတီကနေကြောက်လိုက်ငူတမှုချအလောင်းတော်ကတ္တဗတန်ခါပူဇာနေရမြတ်မဟာတရားရှာကျင့်ကြံမွေပြောရာမဟာမြိုင်တော်ကြီးနဲ့ခရီးဆက်တဲ့ဝါရခင်ကကပိုင်မှာကို့အစီအစဉ်နဲ့ကိုချက်ပြုတ်စားတော့ကြရပြီးခြေလျင်သွားရတာကြောင့်9ရက်ခရီးကြာခဲ့ရပါတယ်အဲ့ဒီအပြင်ပိတ်ကားကြီးများနဲ့သွားရတဲ့အတွက်ဖုံအလင်းလင်းကြားမှာဖျားဘူးများပင်ပန်းစွာသွားခဲ့ရတဲ့ခီးချက်မှာအဲ့ဒါလို့ကို့အစီအစဉ်နဲ့ကိုချက်ပြုတ်စားတော့သွားကြရမှာသူ့ကိုပူဆောက်သူ့ကိုသူကစောင့်နေအချိန်လေးကြာခရီးမတွင်မှုကြောင့်ရန်ကုန်မြို့ဦးလေးဓာတ်ပုံတိုက်မှဥကိုလေးအကြံပေးမှုကြောင့်1332ခုနှစ်ကစပြီးချက်ပြုတ်ကျွေးမွေးရေးကိုပါဆရာတော်ဖျားကပဲတောင်းယူခဲ့တာကြောင့်ဖျားဘူးများအနေနဲ့အစစအရာရာအစဉ်ပြေလာတယ်လို့ခီးလဲတိုးတွင်လာခဲ့ပါတယ်အလောင်းတော်ကတ္တပသာသနာဖွံ့ဖြိုးတိုးတက်ရေးနဲ့တွာလာရေးကောင်းမွန်တဲ့ဘုရားဘူးကာလမှာဘုရားဘူးများအစဉ်ပြေစွာတွာလာနိုင်ရေးအတွက်ဆရာတော်ဥတုမနစိတ်ဆန္ဒရှိတဲ့အတိုင်းအကောင့်ထဲပေါ်လာခဲ့ပါပြီအလောင်းတော်ကတ္တပသာသနာလဲစီကားတာယာဖွံ့ဖြိုးတိုးတက်လာခဲ့ပါပြီအဲ့ဒါလို့ဖွံ့ဖြိုးတိုးတက်လာတာဟာဆရာတော်ဥတုမနရဲ့ဥဆောင်မှုနဲ့တပြည့်တကာမများတာမကနိုင်ငံတော်အစိုးရဘိုင်းကပါဝိုင်းဝန်းပါဝင်လှူဒန်းပံ့ပိုးမှုများကြောင်းလို့ဆိုရမှာဖြစ်ပါတယ်။ဒီနေ့အဖြစ်ရှင်မဟာကတ္တပမထေရမြတ်ကြီးရဲ့တကူတေဇောအာနုဘောမေတ္တာတော်ထိုးကြောင့်ဆိုရင်လည်းမမှားပါဘူး။တကယ်တော့အလောင်းတော်ကတ္တပသာသနာနယ်ဟာကဏီမြို့နယ်အတွင်းမှာရှိပေမဲ့မုံရွာခရိုင်ကဏီမြို့နယ်ရင်းမပင်မြို့နယ်ပလဲမြို့နယ်ဆလင်းကြီးမြို့နယ်လေးမြို့နယ်မှမြို့နယ်တန်ခနာယကများဦးစီးခဲ့ကြရတာဖြစ်ပါတယ်။ဒါပေမဲ့နောက်ပိုင်းကာလမှာတွာလာရေးလွယ်ကူတဲ့ရင်းမပင်မြို့နယ်ကိုလုတ်ပိုင်ခွင့်အခွင့်အာဏာလွှဲပေးရာကရင်းမပင်မြို့နယ်တန်ခနာယကအဖွဲ့ကဖိုးဝင်းတောင်ဆရာတော်ဥတုမနကိုလွှဲအပ်လိုက်တာကြောင့်ဆရာတော်ဥတုမနကပဲဥဆောင်ရွက်နေတာဖြစ်ပါတယ်။ကြံတန်ငါများကလည်းဆရာတော်ဥတုမနကိုဝိုင်းဝန်းကူညီအားသာသနာပြုနေကြခြင်းဖြစ်ပါတယ်။အလောင်းတော်ကတ္တဗကိုတွားရောက်ပူဇော်ကြော့နိုင်အောင်ဖိုးဝင်းတောင်ဆရာတော်လူလည်းသိနေကြတဲ့ပုပ္ပသာသနာပြုဆရာတော်ဥတုမနကဝန်ဆောင်တန်ဃာတော်များပူပေါင်းပြီးသာသနာပြုအနေနဲ့စီစဉ်ဆောင်ရွက်ပေးနေတဲ့အတွက်မြန်မာနိုင်ငံအရမှဖျားဘူးဝိနည်းများဟာဆရာတော်ဥတုမနတရင်300ရင်းမပင်မြို့နယ်ဖိုးဝင်းတောင်ကိုရောက်လာကြရပါတယ်။ရောက်လာသမျှဖျားဘူးများကိုလည်းဆရာတော်ကပဲတဲခိုကြီးစာရေးတောက်ကြီးအားလုံးကိုစိတ်ချမ်းမြေ့အောင်စီစဉ်ပေးတော်မူပါတယ်။တဘို့တွင်လာပြည့်နေ့မှာအလောင်းတော်ကတ္တဗကိုရောမြတ်ကြီးကိုရည်စူးပြီးကုသိုလ်ကောင်းမှုတွေပွားများအားထုတ်နိုင်ဖို့အတွက်တဘို့တွင်လာဆန်း14ရက်နေ့ညမှာအသင့်မှားရန်ထားတဲ့မှန်လုံကားများနဲ့အလောင်းတော်ကတ္တဗတို့ဖိုးဝင်တောင်ကနေရင်းမဲ့ပင်ကပိုင်လန်းအတိုင်းခရီးလန်းစတင်ခဲ့ပါတယ်ညာလာဝိညာခတ်သိတတဝတော်ထထတောင်တွင်ချက်ခါအပေမခံလူသူမနီစိတ်မြိုင်စိတ်ချီတော်တောင်ဘာဝနာခီလောင်ကျန်ဒီမတေမာကာနဲ့တွဲလမ်းလမ်းလို့ပန်းလေးမပန်းပါမိုးလေးမမောပါ
သာသနာရေးကိုဘူထိန်ထားမထီရှိကကပါဘူးလို့ဘူးသောကြည်ညိုလာတရားလေခီလာမကြီးရာပွင့်ရင်ကောင်းခြင်းမဟုတ်လားကြောင်မြောင်စကားနဲ့ပြောင်းအောင်စကားတစ်ထောက်မှာဘုံထုံလုံးလုံးလာဥပမာရေလေစစ်စီလို့ချောင်းမကြီးခရီးကြီးခရဝါကိုဒီစကံအရောက်လာများငါလာပြောကပိုင်မှာခရီးတစ်ထောင်နားကြပြီးကပိုင်ကနေအလောင်းတော်ကတ္တပတောင်ပေါ်လမ်းအတိုင်းအစင်းတက်ခီးများနှင်းရင်တာယာလှပတဲ့တဘာဝအလှပတိုးတောင်ရှူမြောင်းကြောက်ကဘာတွေကိုဖြတ်တန်းတိုက်ခတ်လာတဲ့လက်ဆက်တဲ့လေကောင်းလေသန့်တွေကခန္ဓာကိုယ်အတွက်တဘာဝအားတွေကိုဖြည့်ပေးနေရတယ်လို့ပါပဲ။ပွင့်ကြီးစခန်းဂုံချင်းစခန်းတွေအလွန်ဝဟုတောင်စခန်းမှာတော့ရိုးရာပူဇော်ပသမှုတွေပြုလုပ်ကြပါတယ်။ရှေ့ခရီးဆက်တဲ့အခါမှာပြာဘုံတောင်စခန်းရောက်လာပြန်တော့ပြာဘုံတောင်သခင်မလို့ပြောစမှပြုနေကြတဲ့ရှင်ပြူမေရဲ့ရာဇဝင်သမိုင်းကြောင်းကလည်းလွမ်းစရာကောင်းလှတဲ့ပုံမြင်တပုတ်လိုပါပဲ။ဘုံရခင်ကတော့ရှင်ပြူမေနန်းနန်းပူဇော်ထားရှိတယ်လို့သိရပါတယ်။ဒါပေမဲ့အခုအချိန်မှာတော့တောင်စင်းတောင်တဲ့လမ်းများချက်ထွင်မှုများကြောင့်ရှင်ပြူမဲ့တခင်မခမရနဲ့လမ်းအတွက်နန်းကိုဖယ်ပေးလိုက်ရပုံများပါတယ်။ချောင်းမကြီးမရောက်ခင်မှာတော့တောင်စင်းတောင်ထက်တွေနဲ့ချောင်းမကြီးအဆင့်အတွက်လမ်းတွေကရှမ်းပြည်မြောက်ပိုင်းနောင်ချိုလမ်းကိုတတိယဆရာပါ။ချောင်းမကြီးရောက်ပြန်တော့ကြောက်တုံးတွေကြားရေလျင်စီးဆင်းနေတဲ့တဘာဝမြင်ကွင်းကမျက်စိပတာရမှာစိတ်ကြည်လင်စေစရာတဘာဝအလှတရပါ။ချောင်းမကြီးကိုဖြတ်ပြီးကားစခန်းမှာခရီးတစ်ထောက်ရန်နာရှေ့ဆက်ရမယ်ခရီးကကားလမ်းမပေါက်နိုင်တော့တဲ့အတွက်ကားများကိုထားခဲ့ရပြီစင်ကိုစီးပြီးခရီးဆက်သူကဆက်အထမ်းငှားပြီးခြေလျင်တက်သူကတက်တကယ်တော့တမိုင်ခရီးသာဝေးကွာတဲ့ဒီခရီးမြင့်မှတ်ခြင်းမရှိတဲ့အတွက်မောပန်းနွားလျက်ပင်ပန်းမှုတက်တာတယ်လို့ပြောရမှာဖြစ်ပါတယ်ဒါပေမဲ့ခြေလျင်ခရီးတွားလာမှုအကျင့်နေပါသူကျမ်းမာကြီးမကောင်းသူများတက်ကြီးရွယ်ဦးများကတော့စင်ကိုစီးပြီးခရီးဆက်ကြရပါတယ်ဖယားဝစခန်းအောက်၄မိုင်အကွာမှာတော့ကြောက်ဖြာတစ်ခုရှိပြီးအဲ့ဒီကြောက်ဖြာပေါ်မှာရှင်မဟာကတ္တပမထေရမြတ်ကြီးကြွလာတော်မူစဉ်အနားယူဟာသင်္ကန်းလှမ်းတော်မူခဲ့တဲ့အတွက်ယနေ့တက်တိုင်အောင်ကြောက်ဖြာပေါ်မှာသင်္ကန်းအနဘတ်နေရာအကွက်များထင်ကြနေသေးပါလေအဲ့ဒီကြောက်ဖြာကိုလည်းသင်္ကန်းလှမ်းကြောက်ဖြာလို့သတ်မှတ်ထားကြပါတယ်ဖယားဝအကျော်မှာတော့ရှင်မဟာကတ္တပမထေရမြတ်ကြီးရဲ့ကိုစားကိုဘွားရုပ်ဘွားတော်ကင်းဝတ်ဆိုင်ရာစံချောင်းတော်ကြီးကိုတင့်တင့်တဲတဲဖူးမြင်ကြရပါပြီစံချောင်းတော်ရောက်ရှိသောအခါရှင်မဟာကတ္တပလျောင်းတော်မူရာဘုံတော်ဥခိုင်ဖူးလိုက်ခါသာကြည်နူးကြရာပိတိလံဘဝင်းချမ်းမြေစွာအေးချမ်းလာတဲ့သာသနာမြေဖိမတမ်းရတဲ့အောင်ချာနေရောက်လာခဲ့လေအောင်မြင်လာတဲ့ကတ္တပသာသနာမြေစံချောင်းတော်ရှိမှာရှင်တငယ်ထွက်ပေါက်ဆိုတာတွေ့ရမှာဖြစ်ပြီးဖျားဘူးများအမှတ်တရလက်ဆောင်ပစ္စည်းများရောင်းချပေးနေတဲ့ဈေးတန်းလေးကိုလည်းတွေ့ရမှာဖြစ်ပါတယ်စံချောင်းတော်ဟာယခင်ကတစ်သားစံချောင်းတော်ဖြစ်ပြီးဆရာတော်ဦးတုမနလက်ထက်မှာယခုကဲ့သို့ခန့်ထဲတင့်တယ်လွန်းလှတဲ့စံချောင်းတော်အဖြစ်တိုးတက်သားရလာခဲ့တာပါစံချောင်းတော်ဟာဝေဘူလဝေဘာရတုဏန္တရတောင်သုံးလုံးရဲ့အလဲမှာတည်ရှိတော်မူတယ်လို့လည်းသိရပါတယ်စံချောင်းတော်အတွင်းမှာရှင်မဟာကတ္တပမထေရမြတ်ကြီးရဲ့ကိုစားတော်ရုပ်ပွားတော်ကိုဖူးကြရပြီးကိုစားရုပ်ပွားတော်ရဲ့ဥကောင်းတော်အောက်တဲ့ကြောက်လှိုင်းကူတော်အတွင်းမှာကတ္တပမထေရမြတ်ကြီးရဲ့ရုပ်ကလတ်တော်ခြေတော်အစုံတည်ရှိနေတယ်လို့